ကဲအားလုံးမင်္ဂလာပါဒီနေ့ပေါ့နော်ကျောင်းသူကျောင်းသားတွေလေ့လာမယ်သင်ခန်းစာကတော့ MCK Index အကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့စာမျက်နှာရဲ့စာအုပ်ရဲ့နောက်ဆုံးမှာပေါ့နော်ဒီစာအုပ်ကြီးတွေလုပ်တဲ့အခါမှာစာအုပ်နောက်ဖက်မှာပြီးတော့ MCK Index လုပ်ထားတာတွေ့ရပါတယ် MCK Index ဆိုတာကတော့ဒီအခရာဝလီစီတဲ့ပုံစံမျိုးဖြစ်တယ်ဥပမာ Microsoft Corporation ဆိုတာအဲ့စကလုံးဟာပဲစာမျက်နှာမှာပါတယ်ဆိုတာလေပေါ့နော်အဲ့ဒါကတော့အဲ့ဒါကို making index လုပ်တယ်လို့ခေါ်ပါတယ်references တွေကိုဝင်လိုက်တဲ့အခါမှာကျတော့ index ပေါ့နော်ဒီ caption တို့ဘာလို့ကလည်းအရင်သင်ခန်းစာတွေမှာရှင်းပြထားဖြစ်တယ် caption ရယ် full notes ရယ်ရှင်းပြထားတာရှိတယ် develop contents ကိုလည်းရှင်းပြထားတာရှိတယ်ပေါ့နော်ကျွန်တော်တို့ဒီ references မှာ caption ရယ် develop contents ရယ် full notes ရယ်ရှင်းပြထားတယ်ဒီထဲမှာ citation bibliography ရယ်နောက်ပြီး table of authorities ရယ်အဲ့နှစ်ခုကျင်တယ်ပြီးတော့အခုရှင်းပြမှာတော့ဒီ index အကြောင်းပေါ့နော် index လုံးမှာဖြစ်တဲ့အတွက်အဲ့နေရာမှာဒါစာမျက်နှာအစပေါ့နော်ဒီစာမျက်နှာကနေပဲ1ဆိုနေ1ပေါ့ဥပမာစာအဆုံးမှာစာအုပ်ရဲ့နောက်ဆုံးစာအုပ်ရဲ့အဆုံးမှာ index လောက်ထားခြင်းအပြင်ပေါ့နော်ဒီနေရာမှာ Microsoft ဆိုတာ Microsoft Corporation ဆိုတဲ့စကားလုံးဟာဒီစာအုပ်ရဲ့ဒီစာမျက်နှာမှာပါတယ်ဆိုတာကိုညွှန်ပေးတာပါM ပေါ့နော် M ဆိုပြီးတော့ညွှန်ပေး M Microsoft Corporation ဒီကလည်းအစင်လိုက်တော့ပါလေ A B C D E F G အဲ့လိုမျိုးပေါ့နော်အစင်လိုက်တော့တယ်စာမျက်နှာဒီကောင်ကကြတော့ဒီစာမျက်နှာမှာရှိနေပါတယ် Microsoft Corporation ဆိုတဲ့စကားလုံးကဒီစာမျက်နှာမှာရှိနေပါတယ်ဆိုတော့ index လောက်ထားပြီလို့ရှိရင်ပေါ့နော်အဲ့မှာ mark entry ဆိုတာလုပ်ပေးရမယ် mark entry အဲ့မှာ mark entry မှာ Microsoft Corporation အဲ့မှာself entry ဆိုရရှိတယ် self entry မှာဘယ်လိုရေးရင်ကောင်းမလဲဆိုတော့ဒီတိုင်းပဲ main entry နဲ့ပဲတော့မယ် entry နှမျိုးရှိတယ် main entry ရယ် self entry ရယ်main entry ကတော့အဓိကဒီမှာလောက်ထားခဲ့တဲ့ဟာလေပေါ့နော် self entry ဆိုတာကသူရဲ့အခွဲကိုကြတော့ corporation လို့ပဲရေးပါမယ် C O R P O R E I O N corporation ဒီတော့ page number format က page number format ကိုဘယ်လိုပြချင်လဲဆိုတော့ဘိုးရ idly page number format ကိုဘိုးနဲ့ idly နဲ့ပြမယ်ဒါ mark အဲ့ဒါလေးကိုပေါ့နော် mark မှတ်ထားခဲ့ပြန် close ပေးမယ်နောက်ထပ်အဲ့လိုလာနောက်တစ်ခုကနော်ဒီနေရာမှာ gates မှာကြာတော့Washington ဆိုတဲ့စကားလုံးဟာဘယ်စာမျက်နှာမှာရှိပါတယ်ဆိုတာကိုညွှန်မှာပေါ့နော်အဲ့လိုဆိုရင်ဒီနေရာမှာ mark entry လို့ရမှာဖြစ်ပါတယ် mark entry Washington ပြီးရင်စာမျက်နှာကိုကြတော့ဘိုးရဲ့ idly ရယ်ဆိုပြီးတော့ရွေးပါမယ်ရွေးပြီးတော့ mark လုပ်ပါတယ်ဒါဆိုရင်တော့နှစ်ခုပြီးတော့ပေါ့နော် close ပေးပါမယ် technical convention Microsoft push Microsoft to application software ဒီ application software ကိုကျွန်တော်တို့က market entry လုပ်မယ်ဆိုရင်သူကိုselect မှာပေါ့နော် application software ပြီးရင် market entry လုပ်ပါမယ် market entry application software အပြင်စမျက်နှာမှာရှိတယ်ဆိုတော့ပြီးတော့စမျက်နှာကိုလည်းသူကဘိုးရယ် idly ရယ်ဆိုပြီးတော့ရွေးပေးရမှာဖြစ်ပါတယ်ရွေးပေးပြီးတော့ market လုပ်ပါမယ်ပြီးရင် close ပေးပါမယ်နောက်တစ်ခု MITDC ဆိုတာကိုMITDC ပေါ့နော် MITDC ကပဲစမျက်နှာမှာရှိနေတယ်ဆိုတာကိုပြန်ပြီးတော့ market entry ပြန်ကြည့်ရှင်တယ်ဆိုရင် market entry ကိုနှိပ်ပေးရမှာဖြစ်ပါတယ် market entry MITDC
seminar ကိုကြာတော့ဘိုးရဲ့ Italy ဖြစ်ရဆိုပြီးတော့ရွေးပါမယ်ရွေးပြီးတော့ mark ကိုနေပါမယ်ပြန် close ကိုပြန်ပိတ်ပါမယ်ပိတ်ပြီးတော့ IBM ဆိုတဲ့စကားလုံးရဲ့ IBM PC IBM PC ကိုဆက်လက်မှတ်ပါပြီးတော့ mark entry လုပ်ပါမယ်IBM PC ဇာမျက်နှာကိုကြာတော့ဘိုးရဲ့ Italy ရဲ့ရွေးပေးပေါ့နော်ပြီးရင်mark လုပ်ပါတယ် close ပေးပါတယ်နောက်ထပ်ဘာချန်တဲ့လက်စံနောက်ထပ်ပြပါဒီနေရာမှာHarvard ဆိုတဲ့ဟာကိုဆက်လက်မှတ်တယ်ပြီးတော့ mark entry လုပ်ပါမယ်ဘိုး idly ရွေးတယ် mark ပေးတယ် close လုပ်မယ်ပြီးရင်နောက်တခုဒီနေရာမှာ MSDOS ဆိုပြီးတော့ဆက်လက်မှတ်တယ်ပြီးတော့ mark entry ကိုနေပါတယ်ပြီးရင်ဘိုးရဲ့ idly ရဲ့ရွေးတယ် mark လုပ်တယ် close ပေးတယ်နောက်တခုက developer ကိုဆက်လက်မှတ်မယ် developer ပြီးရင် mark entry developer ဘိုး idly ရွေးမယ် mark လုပ်ပါမယ် close ပေးပါမယ်ကဲဒါဆိုရင်တော့ကျွန်တော်တို့စာအုပ်တစ်အုပ်လုံးကိုmarket entry လုပ်ပြီးတော့ရေးဆိုတော့ inside index ထည့်ပါမယ် inside index ထည့်မှာဖြစ်တဲ့အတွက် control ရဲ့ enter ရဲ့ခေါက်ပြီးတော့စာမျက်နှာတစ်တည်းယူပါမယ်စာမျက်နှာတစ်တည်းယူပြီးတော့ဒီကို inside index ဆိုပြီးတော့နေလိုက်ပါနော် inside index ကိုနေလိုက်လို့ရှိရင် inside index ဆိုတဲ့ dialog box လေးတစ်ပေါက်ကြားလာမယ်အဲ့နေရာမှာ column ဘယ်နှခုနဲ့သွားချင်တာပေါ့နော်အဲ့လိုမျိုးဆိုရင်ဒီနေရာမှာcolumn က2ခုဆိုရင်2ခု3ခုဆိုရင်3ခုရွေးပေးရမှာဖြစ်ပါတယ်အဲ့မှာ style တွေရှိတော့ဒီနေရာနော် right align page number page number ကိုညာဖက်မှာပေါ့နော်အဲ့ဒါငိမ့်တို့အငင်ယူမယ်ဆိုရင်တော့တို့ချက်ခမလေးထည့်ပေးမယ်ချက်ခမလေးထည့်ပေးရမှာပေါ့နော်ဒီဘက်မှာနော်ဒီကလို့ဒီလိုမျိုးဆိုရင်တော့ဒီတိုင်းပဲအငင်ယူမယ်တခုပြတခုဒါတော့နမူနာပေါ့နော်အဲ့မှာ column မှာ when ထည့်မယ်ဆိုရင်တော့ကျွန်တော်တို့ table of contents တုံးကလို့ဆိုလိုမျိုးစာမျက်နှာထည့်တဲ့လိုမျိုးကိုမြင်တွေ့ရမှာအဲ့လိုမျိုးလုပ်ချင်တဲ့ဆိုရင်တော့ when ပဲပြပါ language မှာရတော့ image unit stage ပေါ့နော်ပြီးရင် format ကတော့ from template ရှိမယ် clause ရှိမယ် fancy ရှိမယ် modern တနည်းတဲ့ရာကိုရွေးလို့ရပါတယ် clause နဲ့ပဲလို့ဆိုရင်ရွေးကြည့်မယ်ဆိုရင်တော့ဒီတိုင်းတော့မှာပေါ့နော်အဲ့မှာ from template ဆိုတော့ဒီတိုင်းနမူနာလေးမြင်ပြရမယ်ပြီးရင်နောက်ထပ်တစ်ခုကဒီtable leader မှာမိမိတို့ကြာနေတဲ့ table leader ကိုရွေးချယ်ပေးလို့ရတယ်ပြီးရင်ဒီက okay နေပြရမှာဖြစ်ပါတယ်okay နှိပ်ပြလိုက်တဲ့okay နှိပ်ပြီးရင်တော့ဒီမှာရတော့ပြီပေါ့နော်application software ဆိုတဲ့စကားလုံးကpage number 3မှာရှိတယ်ပြီးရင် developer ဆိုတဲ့စကားလုံးက page number 7မှာရှိတယ် hardware က5 IBM PC က number 4မှာ Microsoft Corporation က2 MITDC က4 MSDOS က6 Washington က3မှာရှိတာပေါ့နော်အဲ့လိုမျိုးဒီနေရာမှာစီတဲ့အခါမှာလည်းအခရာကိုလေးပေါ့နော် A ကနေစပြီးတော့ C ပေးတော့တယ် A B C D E F G H ပေါ့နော်အဲ့လိုမျိုးဒီမှာကိုမှတ်ထားတဲ့စကားလုံးက A ကနေစခဲ့မယ်ဆိုရင် A ကနံပါတ်1နေမှာဝင်နေမှာပေါ့နော် A B C D အဲ့လိုမျိုးအခရာကိုလေးအစဉ်တိုင်းတော့ဒီကinsert index လုပ်ပေးတော့တာပေါ့နော်ဒါဆိုရင်ဒီမြန်မာ IT Development Center ပေါ့နော် MITDC မှာတင်းတဲ့အကြောင်းသူအကြောင်းသားတွေကဒီ index အကြောင်းကိုနားလည်နေပြီလို့ယူဆပါတယ်အားလုံးပဲကျေးဇူး